မွန်ပြည်နယ်မှာအခုလအတွင်းသွေးလွန်တုပ်ကွေးယောဂဖြစ်ပွားသူပုံမမြင့်တက်လာသလိုသွေးလွန်တုပ်ကွေးယောဂကြောင့်သေဆုံးသူတွေရှိလာတယ်လို့စစ်ကောင်စီပြည်နယ်ကျန်းမာရေးဦးစီးဌာနတာဝန်ရှိသူတွေကပြောပါတယ်။သွေးလွန်တုပ်ကွေးယောဂဖြစ်ပွားမှုအရအခုနှစ်ဇန်နဝါရီလကနေမေလအထိယောဂဖြစ်ပွားသူ290ကျော်ရှိလာပြီးအခုမေလမှာတော့တပတ်ကိုသွေးလွန်တုပ်ကွေးယောဂဖြစ်ပွားသူ90နီးပါးထိမြင့်တက်လာခဲ့တာပ
အများဆုံးပါဝင်နေတာဖြစ်ပြီးမေလ18ရက်နေ့ထိသွေးလွန်တိုကွေးရောဂါကြောင့်သေဆုံးသူ3ဦးထိရှိလာခဲ့ပါတယ်။ဒါကြောင့်ကလေးသူငယ်တွေဖျားနာပြီးနောက်ပြုတ်အန်တာ၊ဘိုက်နာတာ၊ခန္ဓာကိုယ်မှာအနီးစက်တွေထွက်လာတာစတဲ့သွေးလွန်တိုကွေးရောဂါလက္ခဏာတွေပြသရင်နီးစပ်ရာဆေးရုံဆေးကန်းတွေမှာအမြန်ဆုံးတက်ရောက်ကုသပေးဖို့ပြည်내ကျန်းမာရေးဦးစီးဌာနတာဝန်ရှိသူတို့ကတိုက်တွန်းထားပါတယ်။သွေးလွန်တိုကွေးရောဂါဟာအရင်နှစ်တွေကဖြစ်ပွားမှုနည်းပါးခဲ့တာကြောင့်ဒီနှစ်မှာဖြစ်ပွားမှုများပြားလာနိုင်တဲ့အတွက်ကြိုတင်ကာကွယ်တဲ့အနေနဲ့နေအိမ်ပတ်ဝန်းကျင်မှာဖုံးသွင်းလဲစစ်လုပ်ငန်းတွေဆောင်ရွက်ပေးကြဖို့တိုက်တွန်းတာပါ။မိုးရသည်မှာအဖြစ်များတဲ့သွေးလွန်တုပ်ကွေးရောဂါဟာရေကြီးရေတန့်မှာပေါက်ဖွားတဲ့ချင်းကြားကိုက်ခံရတာကတစ်ဆင့်ကူးဆက်တဲ့ရောဂါဖြစ်ပြီးအချိန်မီကုသတာတွေမလုပ်ရင်အသက်သေဆုံးတဲ့အထိဖြစ်ပေါ်နိုင်ပါတယ်။မွန်ပြည်နယ်မှာတော့နှစ်စဉ်သွေးလွန်တုပ်ကွေးရောဂါဖြစ်ပွားတဲ့ကလေးတငယ်တထောင်ကျော်လောက်ရှိနေတာဖြစ်ပြီးသေဆုံးသူဟာတစ်နှစ်ကိုအနည်းဆုံး5ဦးထက်မနည်းရှိနေပါတယ်။